လွန်ခဲ့တဲ့လအနည်းငယ်တုန်းကနိုင်ငံသားတစ်ယောက်နဲ့ဟိုတယ်တစ်ခုမှာကျွန်တော်တွေ့ဖို့ချင်းဆိုပါတယ်ချင်းဆိုပြီးတော့ကျွန်တော်နဲ့ကျွန်တော်ရဲ့ကားဆရာနဲ့အတူအဲ့ဒီဟိုတယ်ကိုသွားပါတယ်လမ်းမှာကျွန်တော်တို့ကစီမလောက်တဲ့အတွက်စီဝင်ထည့်ပါတယ်စီဆိုင်တစ်ဆိုင်ကိုဝင်လိုက်ပါတယ်ဝင်ပြီးတော့မှစီထည့်ပါတယ်အဲ့ဒီစီထည့်တဲ့အချိန်မှာကျွန်တော်ရဲ့ကားဆရာကဒီစီဆိုင်ပိုင်ရှင်အကြောင်းကိုစပြောပါတယ်ဒီစီဆိုင်ပိုင်ရှင်ကဟိုတုန်းကဆင်းရဲတဲ့အကြောင်းထပ်ပြောမှာသူတို့ထက်သူတို့ဟာဆိုလို့ရှိရင်ဒီဆိုင်စီတိုင်းပိုင်ရှင်ထက်ချမ်းသာခဲ့တဲ့အကြောင်းထပ်ပြောမှာဒီစီတိုင်းပိုင်ရှင်ရဲ့ငယ်ချိုးငယ်နာတွေကိုစပြောပါတယ်မကောင်းတဲ့အချက်တွေကိုစပြောပါတယ်အဲ့ဒီအချိန်မှာကျွန်တော်သိသွားတာဒီစီတိုင်းပိုင်ရှင်ကသူပြောတဲ့အတိုင်းဟုတ်မဟုတ်တော့မသိဘူးဒါပေမဲ့သူဒီစိတ်အားငယ်တဲ့အတွက်စိတ်မလုံခြုံတဲ့အတွက်ဒီစီတိုင်းပိုင်ရှင်ကိုနှိမ့်ချပြောခြင်းဟာပြင်သူ့ကိုသူမြင့်တက်လာအောင်သူလုပ်တယ်လို့ကျွန်တော်ထင်ပါတယ်ဒီနေ့တော့စိတ်အားငယ်တဲ့လူတွေလုပ်တဲ့အချက်တွေကျွန်တော်ပြောသွားမှာဖြစ်ပါတယ်ပြီးတော့ကို့မှာသာအဲ့လိုမျိုးစိတ်အားငယ်နေတဲ့အချက်တွေရှိလို့ရှိရင်ဘယ်လိုမျိုးကြော်လွားရမလဲအကယ်၍ကိုကစိတ်အားငယ်နေတဲ့လူတွေနဲ့များပေါင်းသင်းဆက်ဆံရမယ်ဆိုလို့ရှိရင်ဘယ်လိုပေါင်းသင်းဆက်ဆံရမလဲဆိုတော့ကျွန်တော်ပြောသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ကိုညာလဲအောင်မှာ future coach and trainer တယောက်ဖြစ်ပါတယ်ကျွန်တော်ငယ်ငယ်တုန်းကလည်းအဲ့လိုမျိုးစိတ်အားငယ်တဲ့အချက်တွေရှိခဲ့ပါတယ်အဲ့တော့အဲ့ဒီစိတ်အားငယ်တဲ့အချက်တွေကဘာတွေလဲဆိုတော့နံပါတ်1တစ်ချက်ကျွန်တော်ဟာကြွားတာကို့မှာရှိတဲ့အကြောင်းအရာတွေကိုသိထားတဲ့အကြောင်းအရာတွေကိုမစီမဆိုင်ဝင်ကြွားတာ breaking လောက်တာကြွားဝါနေတာအဲ့လိုကြွားဝါနေခြင်းဟာစိတ်အားငယ်တဲ့လူတွေလုပ်တဲ့အချက်တစ်ချက်ဖြစ်ပါတယ်နံပါတ်1တစ်ချက်ကတော့ဘာလဲဆိုတော့စိတ်အားငယ်နေတဲ့လူတွေမလုံခြုံတဲ့လူတွေဒီသူတို့မှန်ကန်ကြောင်းအမြဲတမ်းလူတွေကိုပြောပါတယ်အတိုက်ခံလုပ်ပြီးတော့ပြောပါတယ်ထားပါတော့အကြောင်းအရာတစ်ခုဖြစ်ပြီးဆိုလို့ရှိရင်သူတို့မှန်ကန်ကြောင်းဇွတ်ညင်းတော့တာပဲသူတို့မှန်တယ်သူတို့လုပ်တာမှန်တယ်သူတို့ဟာမမှားဘူးဆိုတာကိုအမြဲတမ်းညင်းကန်လေးရှိပါတယ်ညင်းလေးရှိပါတယ်နံပါတ်3တစ်ချက်မလုံခြုံတဲ့စိတ်ရှိတဲ့လူတွေစိတ်အားငယ်တဲ့လူတွေဒီ eye contact မလုပ်ရဲပါဘူးမျက်လုံးချင်းတည်ပြီးတော့မကြည့်ရဲပါဘူးစကားပြောတဲ့ခါမှာဟိုကြည့်တယ်ဒီကိုကြည့်တယ်ဒါဒီစိတ်အားငယ်တဲ့လူတွေမလုံခြုံတဲ့လူတွေလုပ်တဲ့နောက်တစ်ချက်ပါနောက်တစ်ချက်ကတော့ဘာလဲဆိုတော့ဟာကျွန်တော်ကတော့တယောက်တည်းနေရတော့အရန်သဘောကျတယ်လူတွေနဲ့ပေါင်းစင်းဆက်ဆံရတာကိုသဘောမကျဘူးလို့အချင်းချင်းအခါခါပြောနေတာပြီးတော့အဲ့ဒီတိုင်းနေတာတယောက်တည်းပဲနေတာဆိုကြပါစို့အဖွဲလူတွေအများကြီးရှိနေပြီဟဲ့ဆိုလို့ရှိရင်အဲ့ဒီလူတွေနဲ့သွားမပေါင်းမဲနဲ့တယောက်တည်းဒီနေရာမှာလားထိုင်နေတာမျိုးတယောက်တည်းရှိနေတာမျိုးဒါဒီစိတ်အားငယ်နေတဲ့လူတွေမလုံခြုံတဲ့လူတွေလုပ်တဲ့အချက်တစ်ချက်ပါနောက်တစ်ချက်ကတော့ defensive ဖြစ်တာအမြဲတမ်းတိုက်ခိုက်ဖို့အတွက်ပြန်လဲတုံ့ပြန်ဖို့အတွက် ready ဖြစ်နေတာသူ့ကိုအကြောင်းအရာတစ်ခုပြောလိုက်ပြီးသူ့ကိုတစ်ခုခုဆူလိုက်ပြီးဟေ့ပြောလိုက်ပြီးဟေ့ဆိုလို့ရှိရင် तू က ready ပဲ तू ကတုံ့ပြန်မှုငါဘယ်လိုတုံ့ပြန်ရမလဲငါဘာတွေလုပ်ရမလဲသူ့ကိုငါဘာတွေပြန်ပြောရမလဲအမြဲတမ်း defensive ဖြစ်နေတာတိုက်လို့ခိုင်းလို့တဲ့စိတ်ဓာတ်အမြဲတမ်းပြင်းထန်နေတာအဲ့ဒါသည်စိတ်အားငယ်တဲ့လူတွေစိတ်ဓာတ်မလုံခြုံတဲ့လူတွေလုပ်တဲ့နောက်တစ်ချက်ပါနောက်ဆုံးတစ်ချက်ကတော့ဘာလဲဆိုတော့စိတ်အားငယ်တဲ့လူတွေစိတ်မလုံခြုံတဲ့လူတွေသည်အမြဲတမ်းတခြားသူတွေရဲ့ငယ်ချိုးငယ်နာတွေကိုအမြဲတမ်းဖော်နေတာအောင်မြင်နေတဲ့လူတယောက်အကြောင်းတခြားလူတယောက်အကြောင်းကိုစပြီးတော့ပြောတော့တာပဲသူဟာဘယ်တော့မှဘာဖြစ်ခဲ့တဲ့အကြောင်းဘာတွေမကောင်းတာတွေလုပ်ခဲ့တဲ့ဆိုတဲ့အကြောင်းကိုသူကပြောပြနေတာငယ်ချိုးငယ်နာတွေပြန်ဖော်နေတာဒီအလုပ်တွေကိုလုပ်တဲ့လူတွေသည်စိတ်အားငယ်နေတဲ့လူတွေစိတ်ဓာတ်မလုံးမချုံဖြစ်နေတဲ့လူတွေလုပ်တဲ့အချက်တွေဖြစ်ပါတယ်အကယ်၍ဒီဗီဒီယိုကြည့်နေတဲ့လူငယ်ရာရောအဲ့လိုမျိုးလုပ်မိနေပြီလားအဲ့လိုမျိုးအကြောင်းအရာတွေကိုပြောမိနေပြီလားလှုပ်ဆောင်ချက်တွေကိုလုပ်မိနေပြီလားဒါဆိုလို့ရှိရင်တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်သည်စိတ်အားငယ်တဲ့စိတ်ဓာတ်မလုံခြုံတဲ့လူဖြစ်ပါတယ်โอเคအဲ့တော့ကိုဟာအဲ့လိုမျိုးစိတ်အားငယ်တဲ့အချင်းရှိပြီးမလုံခြုံတဲ့စိတ်ရှိပြီဆိုလို့ရှိရင်လူကြော်လွားရမလဲဆိုတော့နံပါတ်1တစ်ချက်အနေနဲ့ကိုယ့်ရဲ့မလုံခြုံမှုကိုယ့်ရဲ့စိတ်အားငယ်မှုဘယ်ကလာတာလဲစပြီးတော့စဉ်းစားပါငါဟာဘယ်နေရာနေပြီးတော့လာတာလဲအဲ့ဒီစိတ်မလုံခြုံမှုစိတ်အားငယ်မှုဘယ်နေရာနေပြီးတော့စလာတာလဲဆိုကြပါစို့ကိုယ့်ရဲ့ငွေကြေးပိုင်းဆိုင်ရာလားပညာရေးပိုင်းဆိုင်ရာလားရုပ်ပိုင်းဆိုင်ရာလားတခြားသောဘယ်အကြောင်းအရာကနေပြီးတော့လာတာလဲကိုယ့်ရဲ့ဒီစိတ်မလုံခြုံမှုကိုစဉ်းစားပါစဉ်းစားပြီးတော့ဘာလုပ်ရမလဲဆိုတော့ပြောင်းပြန်ပြန်တွေးပါပြောင်းပြန်ပြန်တွေးပါပုံစံတစ်မျိုးနဲ့မြင်ကြည့်ပါဆိုကြပါစို့ကိုဟာငွေကြေးမရှိလို့စိတ်အားငယ်မိတယ်ဆိုလို့ရှိရင်ပုံစံတစ်မျိုးနဲ့ပြောင်းတွေးကြည့်ပါငါမှာငွေတွေအများကြီးရှိတာပဲငါမှာပိုင်ဆိုင်မှုတွေအများကြီးရှိတာပဲလို့တွေးမိတဲ့အခါမှာတကယ်တော့ရှိချင်မှရှိလိမ့်မယ်ဒါပေမဲ့ fake လုပ်ပြီးတော့တွေးကြည့်ပါအဲ့ဒါဆိုလို့ရှိရင်ထေချာပေါ့အဲ့ဒီစိတ်အားငယ်တဲ့စိတ်ပျောက်သွားပြီးတော့မှကိုဟာလုံခြုံတဲ့လူစိတ်ဓာတ်ခိုင်မာတဲ့လူတယောက်ဖြစ်ကိုကိုကိုပြန်မြင်နိုင်ပါလိမ့်မယ်နောက်ဆုံးနံပါတ်3တစ်ချက်အနေနဲ့ကတော့အခုကစပြီးတော့တခြားလူတွေနဲ့ကိုနဲ့နှိုင်းရှင်နေတာတွေကိုရက်လိုက်ပါတော့
ခြားသူတွေနဲ့ကိုဟာအများနဲ့နှိုင်းရှင်နေတယ်။သူ့မှာရှိတဲ့အရာတွေကိုကိုယ်မှမရှိဘူးစဉ်းစားမိတယ်အဲ့တော့ကိုမမရှိတာလေးကြီးပဲအများတန်းတွဲနေတယ်ဆိုလို့ရှိရင်လည်းစိတ်အားငယ်တတ်ပါတယ်တကယ်တမ်းပြောရရင်လူဘဝကြီးဟာနှိုင်းရှင်ဖို့မဟုတ်ပါဘူးတခြားလူတွေနဲ့နှိုင်းရှင်ဖို့မဟုတ်ပါဘူးကိုကိုကိုတိုးတက်လာအောင်လုပ်ဖို့ဖြစ်ပါတယ်နောက်တစ်ချက်ကကိုကမြန်အဲ့လိုမျိုးစိတ်ဓာတ်မလုံခြုံတဲ့လူတွေစိတ်ပိုင်းဆိုင်ရာအားငယ်နေတဲ့လူတွေနဲ့ကိုဟာပတ်သက်နေရပြီဆက်နွယ်နေရပြီဆိုလို့ရှိရင်တော့အခုပြောမဲ့၃ချက်ကိုလုပ်ပါနံပါတ်၁တစ်ချက်အလုတ်ထဲမှာပဲဖြစ်စေအိမ်မှာပဲဖြစ်စေတကယ်ချင်းအပေါင်းအသင်းထဲမှာပဲဖြစ်စေအဲ့လိုမျိုးစိတ်အားငယ်နေတဲ့စိတ်ဓာတ်မလုံခြုံတဲ့လူနဲ့ပေါင်းသင်းနေရတယ်ဆိုလို့ရှိရင်ဘာလုပ်ရမလဲဆိုတော့သူ့ကိုရန်သူတယောက်အနေနဲ့မတတ်မှတ်ပါနဲ့သူ့ကိုမိတ်ဆွေတယောက်အနေနဲ့တနာစရာကောင်းတဲ့လူတယောက်အနေနဲ့တတ်မှတ်ပေးပါသူ့ကိုပြောင်းလဲဖို့အထွတ်လုပ်ပေးပါကိုကသူ့ကိုရန်သူတယောက်အနေနဲ့တတ်မှတ်လိုက်မယ်သူ့ကိုပြိုင်ဘက်တယောက်အနေနဲ့တတ်မှတ်လိုက်မယ်ဆိုလို့ရှိရင်ကိုဟာဒေါသတွေအများနဲ့ဖြစ်နေပါမယ်သူလည်းပြောင်းလဲသွားမှာမဟုတ်ပါဘူးအဲ့တော့ဘာလုပ်ရမလဲဘာလုပ်ရမလဲဆိုတော့သူ့ကိုကူညီပေးရမယ့်လူအခုညီလိုနေတဲ့လူကိုယ့်ရဲ့မိတ်ဆွေစစ်တယောက်တွေနဲ့တတ်မှတ်ထားပါနံပါတ်2တစ်ချက်ကဘာလုပ်ရမလဲဆိုတော့သူ့မှာရှိတဲ့ကောင်းတဲ့အချက်ကလေးတွေကိုသူ့ကိုသိအောင်လုပ်ပေးပါအော်မင်းကဒီနေရာမှာတော်တာပဲမင်းကဒီနေရာမှာလည်းရတာပဲမင်းကဒီအကြောင်းအရာကိုလည်းသိတာပဲဆိုပြီးတော့သူ့မှာရှိတဲ့ကောင်းတဲ့အကွက်ကလေးတွေကိုချပြပါနံပါတ်3တစ်ချက်ကတော့သူ့ကိုဂရုစိုက်ပေးပါသူဘာတွေဖြစ်နေလဲသူ့ရဲ့စိတ်ခံစားချက်တွေကဘာတွေဖြစ်နေသလဲဘာတွေမလုံခြုံမှုတွေရှိနေသလဲဘာတွေစိတ်အားငယ်မှုတွေရှိနေသလဲသူ့ကို view ဆိုင်ပေးပါအဲ့လိုလှုပ်ခြင်းအပြင်ကိုဟာမလုံခြုံတဲ့လူတစ်ယောက်စိတ်အားငယ်နေတဲ့လူတစ်ယောက်နဲ့အလုပ်လုပ်ရတဲ့အခါမှာဘာဖြစ်လဲဆိုတော့အစဉ်ပြေပြေချောချောမွေ့မွေ့အလုပ်လုပ်ရပါလိမ့်မယ်လုပ်ငန်းပြင်းမြောက်ပါလိမ့်မယ်ကိုလည်းစိတ်ချမ်းသာသလိုသူလည်းစိတ်ချမ်းသာပါလိမ့်မယ်ဒါကတော့စိတ်အားငယ်နေတဲ့လူတွေလုပ်တဲ့အချက်တွေဖြစ်ပါတယ်။နောက်ပြီးတော့မှကို့မှာအဲ့ဒီအချက်လက်တွေရှိရင်ဘယ်လိုရပ်တန့်ရမလဲ။အဲ့ဒီလိုအချက်လက်တွေရှိနေတဲ့လူတွေနဲ့ပေါင်းသင်းဆက်ဆံတဲ့အခါမှာဘာတွေလုပ်ရမလဲဆိုတာကိုပြောသွားတာဖြစ်ပါတယ်။ဒီဗီဒီယိုထဲကနေပြီးတော့လူငယ်အတွက်အကျိုးတစ်စုံတည်းရတဲ့ဆိုလို့ရှိရင် comment မှာ yes လို့ရေးပေးခဲ့ပါ။ဒီဗီဒီယိုကိုအစိုးထအောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ကျွန်တော်ကတော့ကိုညံလင်းအောင်ပါ။